ထောင်368ခုပြာသူလာစုစနေရက်စလေးရက်တလ28ခုနှစ်တကားကြီးဦးထွန်းစိန်ရက်အသက်80ပြည့်မြောက်ခြင်းကိုအကြောင်းပြုပြီးတော့အသက်80ပြည့်မြောက်တဲ့နေ့မှာ တဂါရောရှင်သူမြတ်တို့ကိုပြင့်ပြီးပြီးတော့ဒါနကုသိုလ်သီလကုသိုလ်ပြည့်တရားနာယူခြင်းကုသိုလ်တရားနာရခြင်းဆိုတဲ့ကုသိုလ်ကောင်းမှုတွေကိုပြည့်စုံကြုပ်အားထုတ်တဲ့နေ့ကလေးတစ်ခုပဲဖြစ်ပါတယ်တဂါကြီးဦးထွန်းစင်ရဲ့အသက်80ပြည့်မြောက်တဲ့ ထင်းအမတ်အဖြစ်နဲ့ပြုစုကြိုးကိုအားထုတ်တဲ့ဒီကုသိုလ်ကောင်းမှုတွေကိုအကြောင်းပြုပြီးတော့ဥစဉ်ဘုရားတဘုဟောပြီးကိုရန်လျှောက်ထားလာတဲ့အတွက်ဥစဉ်ဘက်ကလည်းတရားလေးတဘုဟောပြီးမယ်ဒီလိုတရားလေးတဘုဟောပြီးရမယ်ဆိုတော့ဘယ်လိုတရားမျိုးဟောပြီးရမလဲဒီလိုစဉ်းစားမိတယ် အချင်းချင်းခါနဲ့ညီညွတ်နေတဲ့တရားလေးတခုဖြစ်ရင်တော့ဘုံပြီးတင်လျော်ပဲဒီလိုလဲစိတ်ထဲဖြစ်တဲ့အတွက်ဝိနည်းကိုအကြောင်းပြုပြီးတော့ပြည့်စုံကြိုးကိုအားထုတ်တဲ့ကုသိုလ်ကောင်းမှုတွေကိုဝမ်းမြောက်ဝမ်းသာဖြစ်စေခြင်းကတရားနာပိဋကအပေါင်းတော်ကောင်းတို့တည်းလည်းပဲ တခါကြီးရဲ့ဝိနည်းပွဲကိုအကြောင်းပြုပြီးတော့အကျိုးစီးပွားရှိစေခြင်းကရည်ရွယ်ပြီးတော့မွေးဖွားခြင်းဆိုတဲ့နေ့ကိုဆွဲပြုပြီးဝိနည်းပွဲကျင်းပကြတဲ့အတွက်မွေးဖွားခြင်းကိုတနည်းပြောရင်တော့နေ့တစ်နေ့ဒါနဲ့ခိုင်းနှိုင်းပြီးပြောရင်အမောင်တု ဖေရှားပြီးတော့အလင်းရောက်အောင်ဖုတ်ဆောင်ပေးလိုက်တဲ့အလင်းဒီဟူသောလင်းရောင်ကိုမွေးဖွားပေးလိုက်တဲ့အာယုန်တစ်ချင်းနေထွက်ခြင်းဟာမွေးဖွားခြင်းနဲ့တိတ်တူတယ်။တလောကလုံးကိုလင်းရောင်တွေကိုပေးပြီးတော့အလင်းကိုမွေးဖွားပေးခြင်းဆိုတာဖြစ်ပေါ်တဲ့အာယုန်တစ်ချင်းနေထွက်ခြင်းကနေပြီးတော့ တည်ရည်တက်လာလိုက်တာနိမုန်တဲ့ခြင်းရောက်လို့နိမုန်တဲ့ခြင်းဟုတ်ပဲလွန်မြောက်သွားတဲ့အခါတော့နောက်ဆုံးမှာနေဝင်ခြင်းဆိုတဲ့နေဝင်ရည်စည်းစာခြင်းကိုရောက်ရှိသွားကြတာဓမ္မတာပဲဖြစ်ပါတယ်။ဒါကြောင့်ဘဝသတ္တရရှိတဲ့လောကကြီးတဲကိုစတင်ပြီးခင်များကပို့ဆောင်ပေးလိုက်တဲ့ဝိနည်းကိုအကြောင်းပြုပြီးတော့ ဟောပြရမယ့်တရားဖြစ်တဲ့အတွက်ဒီနေ့ဟောကြားမယ့်တရားကိုအာယုန်နှစ်စည်းစာဒီလို့ပဲအမိပေးချင်စုလောကအလုံးလုံးအဖြစ်နားလည်အောင်အာယုန်နှစ်စည်းစာလို့အမိပေးလိုက်ရတော့ညာလည်းပဲဒီတရားကိုဟောကြားနိုင်ခြင်းရဲ့မူလအကြောင်းရင်းကိုကြည့်လိုက်မယ်ဆိုရင်တော့ မြတ်စွာဘုရားရှင်ရဲ့ကျေးဇူးကုန်တော်တွေကြောင့်ပင်ဖြစ်တဲ့အတွက်ဒီတရားကိုဟောကြားပြီးတရားပိုင်ရှင်ဖြစ်တော်မူတဲ့ဒေသကထွတ်တင်မြတ်စွာဘုရားရှင်ကိုလက်စေပြထိတ်မှမူပြီးတော့ယုတိစွာရှိခိုးကြောကြဆုဘုဒ္ဓဘောဓာယတိတိတံတောယောသမထာယသာ သမထာယတံတောသမန္တိနောဝါဒရဏယသာနေဘူးတောနိဗ္ဗာနထာယတံလောကသရဏနမေလောကသရဏောလောကသုံးပါး၏ကိုစားရာတစုဖြစ်တော်မူသောယောနာကောဘုဒ္ဓနာဂမိရောယတိအသိဉ္ဒီယသုသာခြင်းမြတ်စွာဘုရားသည် ဘုဒ္ဓသစ္စာလေးကိုယ်တော်တိုင်းထိုးထွင်းသိမြင်တော်မူပြီးဖြစ်၍
보라야 사주타이타두 보보두르고두텔레디자바세진조가라가 ธัมมทายาสาจไตตาตุปุพพุลุโรโกตุเมยเยยินเจยจะเสฉิงาละกังตันโตกุไรกะเวกิเลตาอุปุคคะเตเอญญ์โยมุวิภิเยธัมมทายาสาจไตตาตุปุพพุลุโรโกตุเมยเยกิเลตากุญญ์ญะบาสิฉิงาละกัง ဒိနောဝသလယနဝံကရတံကိုကုတထောချောကိုရောရယောက်ပြီးဖြစ်၍တာလျင်ဒရဏာယသာကိုရောတတုချွတ်တိုက်သူတို့နေဘူးတာဝံမာဝေကံတို့ကုတထောချောရောက်ကြပါစေခြင်းချိုးကားလကောင်းနေဘူးတော်ကိလေသပြိဋိဘဝင်သံယုတ်သိ ကိုယ်တော်တိုင်းငြိမ်းတော်မူပြီးဖြစ်၍နိဗ္ဗာန်တရားသာကိုယ်တော်ထတ်သူဝိနေလူတို့ကုခသိငြိမ်းကြပါစေခြင်းချိုးငါ၎င်းဓမ္မနေစဉ်လေးနဲ့ဓမ္မစကုတေတိတိကရုဏာရှိသာမေတ္တာဖြင့်ဟောကြားတော်မူခဲ့ပါ၏ လောကတရဏလောကသုံးပါး၏ကိုးစားရာတစုဖြစ်တော်မူသောတဏ္ဍာကမုဒနာကမိရောယတိအစိန်တေယသုထာထုမြတ်စွာဘုရားကိုနမေနမာမိကိုယ်နှုတ်နှလုံးသုံးစုံပြောင်းပြောနံကိုလျှော့၍ကတော်မြတ်နိုးလက်ဆုံးမူ၍ရှိကိုညုပါ၏ မြတ်စွာဖျားမြတ်စွာဖျားယထာပိပုပ္ပာရသိမ္မာကယိရာမာလာကုလေဘုဟုဧဝံသာတိနာမေစေနာကတ္တသံကုတလံဘဟု ပဏိတောလိမ္မာတ္တိပညာရှိသိ ဘုရားရသိမ်မာသံသူတိဟုသောပန်းကုန်တေပါဘူးမြသောကုန်သောမာလာကုနေပန်းကုန်တို့ကိုဂိရာယထာပိတိကုံရာတကဲ့သို့ဧဝိတို့၌ယူဤဥပမာသူသာလျင်သာတိနာမွေပွာလာတိုင်းသော မြေစေနာတိတတောသဘောရှိသောပုဂ္ဂိုလ်သည်ဘုံမြတ်စွာကုံသောကုသလံကောင်းမှုကုသိုလ်ကိုကတ္တဗံပြုသင်ပြုထိုင်ပြုအားလာပေ၏ယေသူဘဂဝါဘုံတော်ကြည်တော်မူသောမြတ်စွာဘုရားသည် ဟောကြားတော်မူခဲ့ပါသည်တည်းသာသနာသနာသံပေါင်းဆုံးပွင့်နေတဲ့ပန်းဦးရင်ကြီးတစ်ခုရှိတယ်ဆိုကြသောပန်းပေါင်းဆုံးပွင့်နေတဲ့ပန်းဦးရင်ကြီးတဲ့ကိုလိမ္မာတတ္တိတဲ့ကြောင့်ကျိုးမြင်သည့်ပညာရှိတော်ကောင်းတစ်ခုရောက်ရှိသွားပြီဆိုတဲ့အခါမှာ သံပေါင်းဆုံးပွင့်လန်းနေတဲ့ပန်းဦးရင်ကြီးထဲကကောင်းတို့ရာရာပန်းတွေကိုဒီကုန်းပြီးတော့ပန်းစင်မှာဖြစ်တယ်လို့ပဲမိခင်ဖြစ်တဲ့ပုဂ္ဂိုလ်တွေကမွေးမြူပွေးလိုက်တဲ့အတွက်မွေးပွားပေးလိုက်တဲ့အတွက်လောကကြီးကိုစတင်မြင်ခွင့်ရတယ်လို့လောကကြီးထဲကိုစတင်ရောက်လာတဲ့ဒီနေ့တရားနာပိတ္တသရောကောင်းပေါင်းတို့တွေဟာ လူဘဝပန်းဦးရင်ကြီးထဲကိုရရှိရောက်ရှိလာတဲ့ပုဂ္ဂိုလ်တွေနဲ့တိတ်တူပါလေ။သံသောကုံပွင့်လန်းနေတဲ့ပန်းဦးရင်ကြီးထဲမှာကောင်းတို့ရရာပန်းတွေကိုတွေ့ရှိတဲ့အတွက်ထိုကောင်းတို့ရရာပန်းမျိုးစုံတွေကို
Nite yagu fusu biro digong tansen jada. Tamada pshita luge. Lubuwa kangu yenjire ma bawa yadare. Vipwa jene edu lubuwa kangu yenjire ma bawa yadare. Tini tiyana pita drogong pangdu duriha. ပန်းဝင်ကြီးနဲ့ဒုနေတဲ့ဒုဝါပန်းဝင်ကြီးတဲ့မှာပွင့်လန်းနေတဲ့အံတွေကိုတွေ့ကြတယ်။ဌာနဆိုတဲ့ပန်းကုန်းကြီးတွေဝေဝေဆာဆာနဲ့ပွင့်လင်းနေကြတယ်။ပွင့်လန်းနေကြတယ်။တိလဆိုတဲ့ပန်းကုန်းကြီးတွေလည်းပဲဝေဝေဆာဆာဝင့်ဝင့်ကာကာနဲ့ပွင့်လန်းနေကြတယ်။ဘာဝနာပန်းကုန်းကြီးတွေဟာလည်းပဲ ဝေဝေဆာဆာနဲ့တင့်တင့်တဲတဲပဲပွင့်လန်းပြီးတော့နေကြတယ်ဒီလိုပန်းကုန်းကြီးတွေကိုတွေ့ရှိကြတဲ့အတွက်ကျောင်းကျိုးမြင့်သည့်ပညာရှိတတော်ကောင်းပုဂ္ဂိုလ်ကဒီလူဘဝပန်းဦးယဉ်ကြီးတဲ့ရောက်ရှိလာတဲ့အခါမှာဒီဒါနဆိုတဲ့ပန်းကုန်းကြီးကိုဆင်းမြန်းမယ်ဆိုပြီးတော့ဆင်းမြန်းကြဘူးလားဆင်းမြန်းကြတယ်ဒီနေ့တရားနာ ပိဋကထဲမှာရှိတဲ့သရောကောင်းပေါင်းတို့တွေလည်းပဲဘုရားဘာသာဝင်များဖြစ်တဲ့ပြီးပြီးပဲဒါနဆိုတဲ့ပန်းကုန်းကြီးကိုလူဘဝပန်းဦးယဉ်ကြီးတဲ့မှာပွင့်လန်းနေတဲ့အတွက်ဒီကုန်းတန်ဆင်ကြတယ်။တရားကြီးဥထုံးစိန်လည်းပဲဒါနဆိုတဲ့ပန်းကုန်းကြီးကိုအချိန်ပေါင်းမြောင်များစွာတန်ဆင်ခဲ့ပြီးပြီလို့မပြောနိုင်ဘူးလားပြောနိုင်တယ်။ ဒီနေ့လည်းပဲဒါနဆိုတဲ့ပန်းကုန်းကြီးကိုထပ်မံပြီးတော့ဆင်မြန်းခွင့်အမိအယပိုင်ပိုင်နိုင်နိုင်ပဲပြီးခွင့်ရောက်ခဲ့ပြန်ပြီလို့ပြောနိုင်ပါတယ်။မိမိအသက်80ရွယ်ကိုရောက်လာတဲ့အချိန်မှာမမေမလျော်ခြင်းအတ္တိတရားလက်ခံထားပြီးနေထိုင်တဲ့အတွက်ဒါနပြုဖို့ ဒါနဆိုတဲ့ပန်းကုန်းကြီးကိုဆင်မြန်းဖို့ရန်အတွက်ပြုခဲ့တဲ့အကျဉ်းကြီးဟာကျင်းပေါင်းမြောင်များစွာရှိနေပြီလို့ပြောမယ်ဆိုရင်ပြောနိုင်တဲ့အခွင့်ရှိနေပါတယ်။လိုပဲဒီနေ့တရားနာပိဋကတွေလည်းပဲလူဘဝပန်းကုန်းယဉ်ကြီးထဲမှာဒါနပန်းကုန်းကိုတွေ့ရှိကြတဲ့အတွက်ဒီပန်းကုန်းကြီးကိုဆင်မြန်းနေကြတဲ့ပုဂ္ဂိုလ်တွေပဲလို့ပြောမယ်ဆိုရင်ပြောနိုင်ပါတယ်။လိုပဲ အသက်80ပြည့်တဲ့နှစ်ကိုအကြောင်းပြုပြီးတော့ပြုစုကျိုးကိုအားထုတ်တဲ့ဒီနေ့ကုသိုလ်ကောင်းမှုပြုတဲ့ပွဲမှာဒီလကိုယ်လေးမိမိတို့စောက်တုံးနိုင်ကြပြီဖြစ်ပါတယ်။မိမိတို့ရရှိရောက်ရှိနေတဲ့လူဘဝပန်းဦးယဉ်ကြီးထဲမှာဒါနဆိုတဲ့ပန်းကုန်းကြီးအပြင်ဒါနတဲ့ပို့ပြီးတော့ကြီးကျယ်ဖုံဖြူးများမြတ်တဲ့ ပို့ပြီးတော့စပါတယ်ပို့ပြီးတော့ကြီးမြတ်တဲ့အမွေးနှံ့သာပြီးထူးမြတ်တဲ့အမွေးနှံ့သာပြီးနဲ့ပြေဝနေတဲ့တိလပန်းကုန်းကြီးကိုလည်းတွေ့ရှိကြတဲ့အတွက်တိလပန်းကုန်းကြီးကိုလည်းမိမိတို့ဘဝခီးတစ်လျှောက်မှာအချိန်မောင်းမြောင်များစွာစောက်တည်စောက်တုံးခဲ့ကြပြီဖြစ်ပါတယ်။ဒီနေ့လည်းမိမိတို့ထပ်မံပြီးတော့ တိလပန်းကုန်းကြီးကိုဆင်မြန်းခွင့်အရယူခဲ့ကြပြီ။နောက်များလည်းပဲတိလပန်းကုန်းကြီးကိုထပ်ခါထပ်ခါဆင်မြန်းကြအောင်မြေပုဂ္ဂိုလ်တွေပဲလို့အရှင်ကတော့သဘောပေါက်မိပါတယ်။ဟုတ်ပြီ။ဒါနပန်းကုန်းကြီးကိုဆင်မြန်းတဲ့ပုဂ္ဂိုလ်အတွက်ဒါနပန်းကုန်းကြီးက ဒါနပန်းကုန်းကြီးကိုဆင်မြန်းတဲ့ပုဂ္ဂိုလ်တွေကိုဒါနနဲ့ဆက်ဆက်နေတဲ့လျော်ကံတင့်မြတ်နေတဲ့အကျိုးတရားဆိုတာကိုပေးပါဖြစ်ပါတယ်။ဒါနရဲ့အကျိုးတရားဖြစ်တဲ့ဘောဂတံပတ္တိနဲ့ပြည့်စုံခြင်းဆိုတဲ့အကျိုးတရားကိုလိုရှိသည်ဖြစ်စေအလိုမရှိသည်ဖြစ်စေဒါနဆိုတဲ့ပန်းကုန်းကြီးကိုလူ့ဘဝပန်းဦးယဉ်ကြီးထဲရောက်ရှိလာတဲ့ပုဂ္ဂိုလ်တွေ အမိအယဆင်မြန်းခွင့်ပေးမိပြီးပေးလိုက်ပြီးဆိုရင်တော့အနာဂတ်သံဃာခီးမှာဒီဒါနပန်းကုန်းကြီးကိုဆင်မြန်းခဲ့တဲ့ပုဂ္ဂိုလ်ကဒါနရဲ့အကျိုးဆက်တွေကလာမဲ့ပါတင့်ကို
Tanaru, sok, jo, si, jo, vi, nija, bare, sok, nyo, vi, nija, bare, so, viro. Si, zin, o, sa, ye, bi, zon, chin, so, de, po, ka, dan, ba, di, ne, bi, zon, chin, so, de, jo, si, wa, ga, na, ga, an, di, ya, ki, ma, mi, mi, ro, sok, nyo, si, jo, ga, ne, nija, ma, pse, de. Dilo, ve. Tana, te, po, vi, ro. Ji, je, pon, jo, mi, an, ya, de, jo, si, wa, si, de, di, la, so, de, an, gong, di, go, mi, mi, ro, se, mi, an, la, de, et, de, ဒီတိလပန်းကုန်းကြီးကိုဆင်မြန်းခွင့်ဘုရားယူလိုက်တဲ့ပုဂ္ဂိုလ်တွေကိုတိလနဲ့လျောကန်သိမြတ်နေတဲ့ကြီးကျယ်ဖုံပြမြတ်မြတ်တဲ့အကျိုးစီးပွားလို့ခေါ်နိုင်တဲ့လူဘဝနတ်ဘဝဆိုတဲ့ဘုံဘဝကောင်းကောင်းဒီမှာဘဝတည်တခံရရှိခြင်းဆိုတဲ့အကျိုးစီးပွားကိုလည်းမလွဲဧကံပဲပြေးမှာဖြစ်ပါတယ်။ဟုတ်ပြီမိမိတို့ပန်းဆင်မိပြီဖြစ်တဲ့ဒါနပန်းကုန်းကြီး ပန်းဆင်းမိပြီဖြစ်တဲ့တိလပန်းကုန်းကြီးတွေ့တဲ့ပူပြီးတော့ဤကျေဖုံပြမြတ်တဲ့ဘာဝနာပန်းကုန်းကြီးကိုလည်းမိမိတို့ဆင်မြန်းဖို့မလိုဘူးလားလိုတယ်။ဒါကြီးဥထုံးစိန်လေးပဲဘာဝနာပန်းကုန်းကြီးကိုဆင်မြန်းလိုက်တဲ့ပုစင်းယူဆပါတယ်။ပုစင်းကိုတရားဟောပြဖို့ရန်အတွက်လာရောက်လျှောက်ထားတဲ့အချိန်မှာပဲတပည့်တော်တဏ္ဍတရားသခင် ဝင်ခဲ့ပါပြီ။ထပ်မံပြီးတပည့်တော်ဝင်အောင်မှာဖြစ်ပါတယ်။ဒါကြောင့်မို့ဒီကံကြီးလေဘာဝနာပန်းကုန်းကြီးကိုဆင်မြန်းနေတဲ့ပုဂ္ဂိုလ်ပဲဖြစ်ပါတယ်။ဒါနတိလဆိုတဲ့ပန်းကုန်းကြီးတွေတဲ့ကြီးကျယ်ဖုံပြမြတ်တဲ့ပန်းကုန်းကြီးကိုဆင်မြန်းတဲ့ပုဂ္ဂိုလ်တွေဘဝရရှိတဲ့ပုဂ္ဂိုလ်တွေထဲမှာလောဒါနတိလဘာဝနာဆိုတဲ့ပန်းကုန်းကြီးတွေကိုဆင်မြန်းတဲ့ပုဂ္ဂို
Bhuti Kasa Sampati Deva Loki Sayarati Yasa Nibbana Sampati Tathami Dina Lepati Bhuti Kalu Bhundu Nan Luchanga Naipshito Yasa Sampati Chimyu Myudo Kaunyu Chanda Pisu Jinti Laga Diva Loki Nadina Loka Naipshito Yārati sācīm yūmyū dhokāṁ yūcchāṁ dhāṁ vīlyokvē ādīlgāṁ Yāsā nībhānā sampatti jīnībhāṁ chāṁ dhādīlgāṁ Tabbī lūṅdhūṁ gūṅdhā lūnā nībhāṁ tūṅdhāṁ dhokāṁ dhākākū Itinā tūdhānā tīlā bhāvanā tīyādhūdhūpṣe Labhati lāvē pāyipāyā nāyibhāvē yīyelū Bhagavā bhūdhō chīdhō bhūdhō miyaswā phyādhī Vosā grūnā shetā miyatā phyē Hocā dhō mūkhe bhābhīvati Dīne bhīmīrū Yāshī yāshī jīrē dhūvā pāyūkū yīn jītēmā Mimiru yaoshi yaoshi nere pangu hinji te ma tuishi jare dana sure pangungji Dana sure pangungji dui, dila sure pangungji dui Bhavana sure pangungji digo, simhyan di jare pukuri ve pichare Yesa pyashinga Dilo dana dila bhavana sure huku pyure pukuri go Bhāgu yā ao pyu mīrē kukurī Nyāsādhyāsīn mītale Lūpūng lūnā lūcāngāmā Amyūyūtā gāngjū chāntā dūyē Dīzūngjīn sūrā sīrē Dīlūvē Nābūng nānā nācāngāmā lēvē Amyūyūtā gāngjū chāntā Mūyīlēo bhūyā sūrā rīhā sīrī jārē Lūpūng lūnā lūcāngāmā Nābūng nānā nācāngāmā Yāshī nāyīndē Amyūmyūtā gāngjū chāntā Pīsūngjīn dvīnē Amyūmyūtā gāngjū chāntā Vīlyo bhūyārītē Tālāṁ bīrā Vīlyo bhūyā Pīsūng mūnē Pīsūng nīrē Atūmashī nyatā mūrē Nībhāsūrē Chāntā jī sūrālē shīrē Dīlū Lūnā nībhāntūṅ dhāntā Chāntā tūkhā dvīgū
ရရှိရောက်ရှိအောင်ပြင်နိုင်ကြလေဆိုရင်တော့မိမိတို့ဒီနေ့ဒီကုန်းပန်းစင်လိုက်ကြတဲ့လူဝဘံကူယဉ်ကြီးတဲ့ကဌာနဆိုတဲ့ဘံကုန်းကြီးတွေဒီလဆိုတဲ့ဘံကုန်းကြီးတွေဘာဝနာဆိုတဲ့ဘံကုန်းကြီးတွေကိုပန်းစင်နေကြတဲ့ပုဂ္ဂိုလ်တွေဟာလူဘဝနတ်ဘဝဆိုတဲ့ဘုံဘဝကောင်းကောင်းတွေကိုလက်ဝဲပိုင်းပိုင်းရရှိကြမှာဖြစ်တယ်လို့ပဲ မိမိတို့ပြုစုပြောထောင်တဲ့ကုသိုလ်ကောင်းမှုတွေဟာနိဗ္ဗာန်ဆိုတဲ့ဟူမာပကံကိုရောက်ရှိရရှိကြောင်းအကြောင်းထောက်ပံ့ဖြစ်ပါစေဆိုတဲ့ဆင့်ညွတ်ကမ်းရှိုင်းမှုနဲ့လူတန်းကြတဲ့ပုဂ္ဂိုလ်များဖြစ်မယ်ဆိုရင်တော့မိမိတို့ရဲ့ဒီနေ့ဒီကုန်းပန်းစင်လိုက်ကြတဲ့ဒါနသံဃာကြီးတွေတိလသံဃာကြီးတွေနဲ့ဘာဝနာသံဃာကြီးတွေဟာနိဗ္ဗာန်ဆိုတဲ့ဟူမာပကံကိုကူးခတ် ရောက်ရှိဖို့ရန်အတွက်လက်ဝဲပိုင်းပိုင်းပေးအပ်နိုင်တဲ့အကြောင်းထောက်ပံ့တွေပဲဖြစ်ကြပါဖြစ်ပါလေ။ဒါနတဲ့သီလကပို့ပြီးတော့ကြီးကျယ်ဖွံ့ဖြိုးများမြတ်တဲ့အကျိုးစီးပွားကိုပေးမှာဖြစ်တယ်လို့ဒါနသီလတဲ့ကြီးကျယ်ဖွံ့ဖြိုးများမြတ်တဲ့နိဗ္ဗာန်ဆိုတဲ့ဟူမာပကံကိုရောက်ရှိနိုင်တဲ့ဘံကုန်းကြီးကိုပြပါဆိုရင်တော့ဘာဝနာဆိုတဲ့ဘံကုန်းကြီးပဲ။ အဲကြောင့်မိမိတို့ဌာနကိုဘုရားဘာသာနေဝင်သူတော်စင်များပြီပြီပဲငေသင်တောင်ကြီးဘုရားကခါခွင့်တင်တယ်လို့လှုပ်ဆောင်ပြီးခဲ့ကြပြီဖြစ်တယ်လှုပ်ဆောင်နေသေးလေးဖြစ်တယ်လှုပ်ဆောင်လက်တန်တော်ပုဂ္ဂိုလ်များလေးဖြစ်ကြပါတယ်ဒီလဆိုတဲ့တရားကိုလည်းဒီနေ့ဒီလဆိုတဲ့သံဃာကြီးကိုလည်းမိမိတို့ရှင်မြန်းကြတဲ့ပုဂ္ဂိုလ်တွေပဲဖြစ်ကြတယ် မိမိတို့ပို့ပြီးပန်းစင်တဲ့သံဃာကိုပြပါဆိုရင်တော့ဘာဝနာဆိုတဲ့ဘံကုန်းကြီးပဲဖြစ်ပါတယ်ဒီလိုဘာဝနာဆိုတဲ့ဘံကုန်းကြီးကိုမိမိတို့ရရှိရောက်ရှိနေတဲ့လူ့ဘဝဘံကူယဉ်ကြီးထဲမှာအမိယပန်းစင်မယ်ဆိုရင်ပန်းစင်နိုင်ွင့်ရှိတဲ့ပုဂ္ဂိုလ်တွေပဲဖြစ်ကြပါတယ်ဒီလိုမိယပန်းစင်နိုင်တဲ့ပုဂ္ဂိုလ်တွေကို ဒီလိုမျိုးဌာနတိလဘာဝနာဆိုတဲ့ဘံကုန်းကြီးတွေကိုရှင်မြန်းပိုင်ခွင့်အမိယပေးတဲ့ပုဂ္ဂိုလ်တွေဟာမမိမလျော်ခြင်းအပမာဒတရားရှိတဲ့ပုဂ္ဂိုလ်တွေပဲဖြစ်ကြပါတယ်။ဒါကြောင့်လဲမြတ်စွာဘုရားရှင်ကနေပြီးတော့အပမာဒပတ္တတာတိပုညာကရိယာသူပန္တိတာအပမတောဥဘောအတေတေကနာတိပန္တိတော ထေထေရမေသာယောအထောယောသတ္တောသံဃရာဟိကောအထာဘိသမယာတိရောပန္တိတောတိပါဝုသတိတိပန္တိတာကြောင့်ကျိုးမြင့်တိပညာရှိတို့သည်ပုညကိယာတုဌာနတိလသတိသုစုစေဘာသောပုညကိယာဝတ္ထုတို့၌အပမဒမမိမလျောခြင်းကို ပတ္တန္တတိချီးမွမ်းကြကုန်၏။ကြောင့်ကျိုးမြင့်တဲ့ပညာရှိသောကောင်းတွေကဘာကိုချီးမွမ်းကြတယ်လဲ။ဌာနသီလစတဲ့ပုညကိယာဝတ္ထုစေဘာသောကုသိုလ်ကောင်းမှုတို့မှာမမိမလျော်ခြင်းအပမာဒလက်ကင်ထားပြီးတော့ပြုစုကြိုးကုအားထုတ်နေကြတဲ့ပုဂ္ဂိုလ်တွေကိုချီးမွမ်းတော်မူကြတယ်။ အပမတောမမိမလျော်သောပဏိတောပညာရှိသောပုဂ္ဂိုလ်သည်ဒိဋ္ဌိရမေမျက်မှောက်ဘဝ၌ရောအထောစခြင်းကြိုးကိုလကောင်းတံ္ဒရာဤကောသမလွန်ဘဝ၌ဖြစ်သောရောအထောစခြင်းကြိုးကိုလကောင်းဘူဘဝအထေနပါဆုံးသောကျိုးတို့ကိုတေကနာတိယယူ၏အထာဘိတမယာနပါဆုံးသောကျိုးတို့ကိုယယူခြင်းကြောင့် ဒီတော့ပညာရှိကိုပဏိတော်တိပဏိတဟူ၍ဘဝဆက်သည်သူသင်္ဆူထိုက်ဆူအလာပြောရည်ရည်လိုဘဂဝါဘုံတော်ကြည်တော်မူသောမြတ်စွာဘုရားသည်ဝောစာကုနာရှေသာမေတ္တာဖြင့်ဟောကြားတော်မူခဲ့ပါသည်တည်းသာဓုသာဓုသေဘာသောပုညကိယာဝတ္ထုတို့မှာမိမလျော်ခြင်းအပမာဒတရားကိုလက်ခံထားပြီးတော့
ပုဂ္ဂိုလ်တွေကိုပညာရှိသရောကောင်းတွေကချီးမွမ်းတော်မူကြတယ်ဒီနေ့ဉာဏ်ပိတ္တတွေဒါနတိလဘာဝနာအပ္ပသယနဝေယဝုစသတိဒါနပတ္တနုမောဒနဓမ္မတဝနဓမ္မဧတနာဒိဋ္ဌိစုကာမဆိုတဲ့ဆေဘာသောကုတ္တကောင်းမှုမြတ်ကောင်းမှုတို့မှာ မိမိမလျော်ခြင်းအပ္ပမဒတရားလက်ခံထားပြီးတော့နေထိုင်ကြတဲ့ပုဂ္ဂိုလ်တွေလို့ပြောမယ်ဆိုရင်ပြောနိုင်ပါတယ်ဒီနေ့တရားကြီးဦးထွန်းစိန်အသက်80ပြည့်မြောက်လာခဲ့ပြီဖြစ်ပါတယ်မိမိရဲ့ဘဝခီးမှာဒါနဆိုတဲ့ဘံကုန်းကြီးကိုမိမိရရှိရောက်ရှိနေတဲ့လူဘဝအမှုရင်ကြီးတဲ့ရှိနေတဲ့ကာလခေတ်မှာဒါနဆိုတဲ့ဘံကုန်းကြီးကိုမိမိပန်းစင်ခွင့် ကျင်းပေါင်းမြောင်များစွာပြည့်ခဲ့ပြီးမဟုတ်ဘူးလားဟုတ်တယ်ဒီလောက်ဆိုတဲ့ဘံကုန်းကြီးကိုလည်းမိမိအမိအယဘံစင်ခွင့်ပြည့်ခဲ့ပြီးဖြစ်ပါတယ်ဘံစင်နေစဉ်ဘံစင်လက်တန့်ပဲဖြစ်ပါတယ်ဘာဝနာဆိုတဲ့ဘံကုန်းကြီးကိုလည်းမိမိရရှိရောက်ရှိနေတဲ့လူဘဝအမှုရင်ကြီးထဲမှာတွေ့တဲ့အတွက်ဒီဘံကုန်းကြီးကိုလည်းပဲခါခွင့်သိမ့်လို့ဆင်မြန်းခွင့်ပေးနေတဲ့ အယယူနေတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်ဒီလိုပဲအပ္ပသယနာလို့ခေါ်တဲ့ယုတ်တိတ်ယုတ်တိထိုက်တဲ့ပုဂ္ဂိုလ်တွေလို့ခေါ်ရမယ်လူကြီးမိပါပဲတတော်စင်တတော်ကောင်းတွေလို့ပြောရမယ်ဘံဃာတော်အရှင်သူမြတ်တွေကိုမိမိတို့ယုတ်တိတ်တမှုပြုနေကြတယ်ဆိုတာကမိမိတို့ရဲ့ဘဝတစ်လျှောက်လုံးပဲဖြစ်တယ်အပ္ပသယနာဆိုတဲ့ဘံကုန်းကြီးကိုလည်းဆင်းမြန်းနေတဲ့ပုဂ္ဂိုလ်လို့မပြောနိုင်
위아웃사 수레 강경지구 생명리제 부쿠베체대 가지니네 파우더야 대하타나 이마 위아웃사 구두구 뷰라케라 구소이 니네세 조라케 비피바네 원다부 가운나 디가운에 디위아웃사 강경지구 생명진수레 퀸고레 미미가 레웨 바인바인 니뽕 뇽냐사 ရယူခဲ့ပြီဖြစ်တယ်။ထပြင်ကိုပဲပတ္တိဌာနလို့ခေါ်တဲ့မိမိပြုစုကြိုးကိုအားထုတ်အပ်တဲ့ကုသိုလ်ကောင်းမှုတွေကိုအမြတ်အတန်ပေးဝေခြင်းဆိုတဲ့ဒီပန်းကုန်ကြီးကိုလည်းမိမိတို့အခါခွင့်တင့်တယ်လို့ပဲမိမိတို့ပြုစုကြိုးကိုအားထုတ်အပ်တဲ့ဒါနပြုခြင်းရဲ့နောက်ွယ်မှာချိန်ပေါင်းမြောက်များစွာပြုခွင့်ရခဲ့ကြပြီဖြစ်ပါတယ်။ဗန်းစင်ခွင့်ပေးခဲ့ကြပြီဖြစ်တယ်။ ပတ္တန်လူမောဒနာလို့ခေါ်တဲ့သူတစ်ပါးတို့ပြုစုကြိုးကိုအားထုတ်အပ်တဲ့ကုသိုလ်ကောင်းမှုတွေရဲ့အဖို့ရှိတွေကိုအမြတ်တမ်းပေးဝေတဲ့အခါမှာလည်းပဲသာဓုသာဓုသာဓုဆိုပြီးတော့သာဓုခေါ်ပြီးဝမ်းမြောက်ဝမ်းသာနဲ့ပတ္တန်လူမောဒနာလို့ခေါ်တဲ့ဘန်ကုန်ကြီးကိုလည်းပဲမိမိတို့ထပ်ခါတက်ခါဆင်းမြန်းနေတဲ့ပုဂ္ဂိုလ်များသူတော်ကောင်းများပဲဖြစ်ကြတယ်။ဒီနေ့မိမိတို့ ပြုစုကြိုးကိုအားထုတ်အပ်တဲ့ကုသိုလ်ဘွဲပေါ့၎င်းကြီးဥထုံးစင်ရဲ့အသက်80ပြည့်မြောက်ခြင်းကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ကုသိုလ်ကောင်းမှုပြုလုပ်တဲ့ဒီနေ့ပွဲကလေးမှာတရားနာလိုပါတယ်ဆိုပြီးတော့ချက်ထားတဲ့အတွက်ဒီနေ့တရားနာခြင်းဆိုတဲ့ဓမ္မတဝနပန်းကုန်းကြီးကိုလည်းလက်ဝဲပိုင်ပိုင်ပဲအမိအရာပန်းစင်နေကြတဲ့ပုဂ္ဂိုလ်တွေလို့ပြောနိုင်ပါတယ်ဒီလိုပဲဓမ္မဒ
ဒီနေ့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 ဒ
ဒီနေ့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 ဒ
တဲ့ဝင်ပြီးတော့နားလေတဲ့ဝင်မျောမြင်နိုင်တဲ့ဉာဏ်ကြီးတွေတိဉာဏ်ကြီးရှိကြတဲ့အတွက်ပြုနေကြခြင်းပဲဖြစ်တယ်။ဒီလိုသေဘာသောပုညာကိယာဝတ္ထုတွေကိုပြစုပန်တမလွန်နတ္တံတော်ကောင်းကျိုးချမ်းသာလို့ငါပြုစုကြုကိုအားထုတ်နေကြတဲ့ပုဂ္ဂိုလ်တွေကိုမျက်စောင်ဖြာရှင်ကဘာလို့ပြောတယ်လဲ။ဏိတာပညာရှိလို့ပြောပါတယ်။ဂါကြီးကဘာလာလားဏိတာလား ဏိတာပဲဒါဆိုလို့ရှိရင်တော့မိမိတို့ဒီနေ့ရရှိရောက်ရှိနေတဲ့လူ့ဘဝအပေါင်းယဉ်ကျေးတဲ့ဒီလူ့ဘဝအပေါင်းယဉ်ကျေးတဲ့ကိုရောက်ရှိရရှိအောင်ကိုဆောင်ပေးလိုက်တဲ့ဝေမျိုးပေးလိုက်တဲ့ဝေဖွာပေးလိုက်တဲ့ပုဂ္ဂိုလ်ကိုပြမယ်ဆိုရင်မိခင်ဖခင်ပြည့်ပြည့်ပို့ကြဘူးလားပို့ကြတယ်မိခင်ဝန်ထဲကနေပြီးတော့ဝေဖွာခွင့်မိခင် ဆိုတဲ့တရောကောင်းပုဂ္ဂိုလ်ကနေပြီးတော့ဒုက္ခကြီးကိုစတဲ့မြင်ခွင့်ပေးလိုက်တဲ့အတွက်ဝိပါဒိနေကိုအမိပြုပြီးအဆွဲပြုပြီးတော့ဝိနေပွဲတွေမိမိတို့အကျင့်ပါကြဘူးလားကျင့်ပါကြတယ်ဝိနေဆိုတာကဘုသူကိုပြီးပြီးဖြစ်ပေါ်လာတယ်ဆိုရင်တော့မိခင်ကိုပြီးပြီးတော့ဖြစ်ပေါ်လာခြင်းတာဖြစ်ပါတယ်အဲကြောင့်မို့ဒီနေ့ငရဲသူတွေကလည်းပဲငရဲသူတို့ရဲ့အရွယ်နဲ့ ရှင်းသတ်ပြီးတော့မြုပ်ကမ်းဆိုင်ရည်တဲ့အပြုမူတွေအတိုင်းပဲမိမိတို့ရဲ့မွေးနေ့ပွဲတွေကိုကျင်းပလေ့ရှိကြတယ်။လူလပိုင်းပုဂ္ဂိုလ်တွေကလည်းမိမိတို့ရဲ့လူလပိုင်းရွယ်နဲ့ဆက်လျင်းပြီးတော့မြုပ်ကမ်းဆိုင်တဲ့အမှုတွေကိုပြုစုလုပ်ဆောင်ရင်းနဲ့မွေးနေ့ပွဲတွေကိုကျင်းပကြတာလည်းရှိတယ်။လူကြီးပိုင်းဖြစ်တဲ့ပုဂ္ဂိုလ်များလည်းမိမိတို့ရဲ့မွေးနေ့တွေကိုမိမိတို့အသက်ရွယ်
ตัดจ่าได้ตบาวะนี้ดิก็เลยสิเดี๋ยวเป็ดๆดุงเหยดิเป็ดๆดุลาป้ายเป็ดๆดุจีป้ายดิเป็ดๆมิมิรุอเมยะอ่ำหมายะนี้เดมิมิรุเยมวยนี่ดีมวยนี่ผิดพอลาจึงเยอฉีกะจ้องยิงโกจี้ไล่ดอมีขิงกะนี่วีพวาไปไล่ดอบ่กูล่ะโอเคมิมิรุโกมวยพวาไปไล่ดอนี่มามิมิรุบ่ามะสั่นไหนจ่าเลย มาสั่นไหนจ่าบ่าวมิมิรุคุณโนမျိုးตะซะตะซะเนี่ยอยวยยอกอ๋องปิสุจูยะจุยมวยပြီးတော့จูยะไปจุยมวยอยู่ลาခဲ့တယ်ปุกุริมิมิรุကိုมวยเนี่ยนี่ก็นี่ซาပြီးจูซาပြီးခဲ့တယ်มีခင်ปาခင်တွေဒီมีခင်ปาခင်တွေကိုအကြောင်းပြုပြီးတော့มิมิรุရဲ့มวยพွားတဲ့နေဆိုတာဖြစ်ပေါ်လာပြီးมิมิรุအတန်ရွယ်ရောက်လို့ မိမိတို့ရဲ့မွေးနေ့တွေကိုပြန်လဲရောက်ရှိတဲ့အခါတိုင်းအဲ့လိုနေမျိုးမှာဘယ်လိုနေထိုင်ရင်တော့အကောင်းဆုံးဖြစ်မလဲဆိုတဲ့ဒီနေ့အားလုံးကိုမှန်ကန်တဲ့အပြညာလေးညှောက်ပြီးပြင်ချင်ပါတယ်မွေးနေ့ဆိုတာကမိခင်ကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့အတွက်နှစ်စဉ်နှစ်စဉ်ရောက်ရှိလာတဲ့မိမိတို့ရဲ့မွေးနေ့ကလေးကိုနှစ်စဉ်နှစ်စဉ်မိမိတို့ကြုံတွေ့ကြရတဲ့မိမိတို့မွေးနေ့ပွဲ
มวยเนี่ยนี่มาเลยมิเคเนี่ยน่าชิเกะดาผิดไปมิเคเนี่ยก็ไปยุยะไปถุยมีมวยมิวลาเลยเอ็ดนิมิโรกะจีเป็นลาจาบีนิมิโรกะนิมิโรกูกูนิมิโรเอ็ดเจ้าบ่มานิมิโรเอ็ดเล็บบ่มานิมิโรเอ็ดดีเนี่ยบ่มายัดดีบีนั่งลาจาเลยนะมิเคเนี่ยก็มวยมิวไปลูกมิเคเนี่ยก็ยุยะไปถุยเลยลูกบ่กูละโอเคถ้าเจ้าก็มิโรมวยนี่ป่วยหา มิเคเนสัตว์ปีพิบอลาเรอัตเตอร์วันนี้ป่วยได้วันนี้ป่วยได้มาแต่ชาดอกิสัตว์ดีกูอากูดูลงงานยาลูกคนนั้นเด็กกิสัตย์ยามยามเปลวเวชเป็นป่วยดีลูกสองเจนสุรากูมาพิบเองอากูไม่มีปีเคเรง่ายมิเคเนนารูอัตุตุนิเมทีนี้กลิ้งกูรอมิเคนดูเนนารูคงส่งเป็นเมมิเคนดูย์ ทุกปมาชีเขื่อเรจิสุเดียริโกเปลี่ยนเลยบีโร่ต้องตัดเส้นยันบีโร่มีบาดีโกคิวสุยุยะดูจุยจามีเจสุเดนเนจุยจามีเจสันจาจิวินิยาวใจมีบาดูกะมีรูปปมาชีเขื่อเรจิสุเดียริโกเปลี่ยนเลยบีโร่เส้นยันหุบผิวเหม่สวยเปล่าเงาเก่าเลยมีบาดีเอจิสุโกเน้นเน้นใช้ใช้เปลี่ยนเลยบีโร่ต้องตัดเส้นยันจามีเอามีจามีสวยเปล่า กูนั่งกูอยากกูเราไม่ใช่บ้ากูจะเล่าที่มาเลยมีเพียงด้วยเจ้าดูมีบ้าไม่เย็นเจ้าดู
မိမိတို့ဝိနည်းရောက်တဲ့အချိန်လေးပြန်လဲအမှတ်ရမယ်ဆိုရင်ပြန်လဲအမှတ်ရခွင့်ဆိုတဲ့အခွင့်ကိုပေးရင်လည်းမိဘတို့နဲ့အတူတကွမိထိုင်ပြီးတော့မိခင်ဖခင်တို့ရဲ့လိုအပ်ချက်တွေကိုဖြစ်စီရင်လည်းပြုစုလုပ်ကြည့်ပြီးတော့မိမိရဲ့ဝိနည်းလေးကိုကုန်ဆုံးခွင့်ပေးကြဖို့စဉ်းစားတော့ဖြစ်စီလိုပါတယ်ဖြစ်နိုင်ရင်တော့မိမိတို့တောင်းငယ်သမီးငယ်လေးတွေဘလောက်ပဲရရောက်လာတော့လဲ ကလေးလိုပဲမိမိတို့ကိုမြင်နေကြတဲ့မိခင်ဖခင်တွေရဲ့ရင်ထဲကိုတိုးဝေပြီးတော့နေဖို့ကောင်းကြပါတယ်မိခင်ဖခင်တွေကြောက်ရွံ့ဝမ်းသာကြမယ်နော်ဟုတ်ပြီဒါဦးဇင်းနေနဲ့လောကကြီးမှာလူကင်းနေတဲ့တတိပြန်လဲဝင်လာစေဖို့မိခင်တို့နဲ့သက်ဆိုင်နေတဲ့ဝင်းနေပွဲမှာတခြားတပါတော်နိလန်းတွေနဲ့ကုံဆုံးကွယ်မပြေပဲပန်းကန်တော်နိလန်းနဲ့ကုံဆုံးကွယ်ပြေမယ်ဆိုရင်လောကကြီးဘလောက်များ ကြည့်ညို့ဖို့ကောင်းလေတိတ်ကိုကြည့်ညို့ဖို့ကောင်းပါလေနော်ဟုတ်ပြီဒီနေ့မိခင်ကဝေးဖွားလိုက်တဲ့အတွက်ဒုက္ခကြီးတဲ့ကိုနေထွင်းဆိုတဲ့နေထွက်အာယုန်တက်ခြင်းနဲ့အလားတရန်တူနေတဲ့ဒုက္ခကြီးကိုဆက်တင်ပြီးဝင်ရောက်လာတဲ့ဗဒနာအကြောင်းရင်းကိုခြေခံပြီးတော့တစားတဲ့တစားအသက်တွေနှစ်တွေကုန်ဆုံးလာတဲ့အတွက် အသက်80လို့ရောက်ရှိနေပြီဖြစ်တဲ့တကားကြီးဦးထွန်းစိန်ရှိသာချင်းလို့ခေါ်တဲ့နေဝင်ကြီးအချိန်ကိုမိကနေပြီဖြစ်ပါတယ်မကြာတော့တဲ့အချိန်မှာပဲမိမိရဲ့နေဝင်ကြီးအချိန်ကရောက်လာတော့မှာမဟုတ်ဘူးလားဟုတ်တယ်ဒီနေ့တရားနာပိဋကတ်တွေထဲမှာလည်းပဲလူငယ်ဆိုတဲ့ပုဂ္ဂိုလ်များလည်းပါဝင်နေကြပါတယ်လူလပိုင်းပုဂ္ဂိုလ်တွေလည်းပါဝင်နေကြလို့ဒါကြီးဦးထွန်းစိန်တို့ကဲ့သို့သော နေဝင်ကြီးကိုမိကနေပြီဖြစ်တဲ့နေဝင်စည်းစာချင်းလို့ခေါ်တဲ့ဘဝတစ်ခုအဆုံးတတ်ရတော့မယ်နေဝင်ရင်ချင်းတဲ့မိကနေပြီဖြစ်တဲ့ပုဂ္ဂိုလ်များလည်းပါဝင်နေကြပါတယ်။ဒါကြောင့်မို့မိတို့ကြာခင်ရင်ဆိုင်ရတော့မယ်ဒီဆုံးချင်းဆိုတဲ့တရားဘယ်သူမှရှောင်လဲလို့မရနိုင်ပါဘူး။သို့တော်လည်းပဲမိမိတို့ခုလိုမျိုးဝိသေနဲ့နေခြင်းဆိုတဲ့ဓာကာလဤထဲမှာ ဒါနပီလဘာဝနာစတဲ့ဆေဘာသောပုံညပြရာတွေမှာမမိမလျော်ခြင်းအပမာဒတရားကိုလက်ခံထားပြီးတော့မိမိအကျိုးလောကအကျိုးကိုရည်ဆောင်နေကြတာဟာပညာရှိတော်ကောင်းတွေကရှင်းမွန်ကြတဲ့အမှုတွေကိုလှုပ်ဆောင်နေကြတဲ့အတွက်ကြောင့်လည်းပဲမျက်စောင်ပြန်ရှင်ကဒီလိုပုဂ္ဂိုလ်တွေကိုပန္တိတာပညာရှိလို့ဒီလိုမိဆိုတော်မူသလိုပဲ ရှင်တို့ဘဝတကုဝိသေနဲ့နေခြင်းဆိုတဲ့ဈာကာလဤထဲမှာနေထိုင်ကြတဲ့ပုဂ္ဂိုလ်တွေဟာမိမိကောင်းကျိုးလောကကောင်းကျိုးကိုရှောင်လွှဲပြီးတော့နေထိုင်လို့ရတဲ့ပုဂ္ဂိုလ်မဟုတ်ဘူးပုဂ္ဂိုလ်တွေမဟုတ်ကြပါဘူးဝိသေနဲ့နေခြင်းဆိုတဲ့ဈာကာလဤထဲမှာမိမိရဲ့ကောင်းကျိုးကိုရည်ဆောင်ဖို့မသိတဲ့ပုဂ္ဂိုလ်တွေမိမိနဲ့ဆက်ဆက်နေတဲ့ဘိဒ္ဓပုဂ္ဂိုလ်လို့ခေါ်နေတ
ဒီဆုံးခြင်းဆိုရဲ့ဒီကြာကာလနေထက်တဲ့နေဝင်ဆိုတဲ့ဒီကြာကာလဒီဟာတန်ဖို့မရှိတဲ့ကာလပဲအတိတ်ပဲရှိတယ်အနှစ်သာရမရှိတဲ့ဘဝတစ်ခုကိုဖြတ်သန်းခဲ့ပြီးနေကြတာပဲလို့ပြောနိုင်ပါတယ်ဒါပေမဲ့ဒီနေ့ဒီကြာကြီးဥထုံးရှင်အနေနဲ့စေဘာတော်ကုသိုလ်ကောင်းမှုအဖို့စုတွေကိုမိမိတို့ အကျိန်းပေါင်းမြောင်များစွာပြုစုပျိုးထောင်နေကြပြီဖြစ်တယ်ဒါကြောင့်မိမိတို့ရဲ့အကျိုးစီးပွားကိုတည်တဲ့ပုဂ္ဂိုလ်ဤစေဘာတော်ပုံညာကိရာဝတ္ထုတွေကိုပြုစုပျိုးထောင်ခြင်းကိုပဲတဘာတော်ပုဂ္ဂိုလ်ရဲ့အကျိုးစီးပွားကိုတည်တဲ့ပုဂ္ဂိုလ်လို့ပြောနိုင်ပါတယ်။ဟာကြီးနေဝင်တော့မှာဖြစ်ပါတယ်။အသက်နဲ့နေတဲ့တပင်တွေရှိကြတယ်ဒီတပင်ကြီးဟာခုံးလဲနေတဲ့ပုဂ္ဂိုလ်ကို မလဲပြုံးမချင်းအရေးပေးပြီးတော့အကျိုးမဆောင်သွားဘူးလားအကျိုးဆောင်သွားတယ်နတ်သာတုံးတွေရှိကြတယ်ဒီနတ်သာတုံးကိုမိရှုနေတဲ့ပုဂ္ဂိုလ်ဒီနတ်သာတုံးဟာမကျွမ်းသွားခင်ကလေးမှာရှုမြတ်နေတဲ့ပုဂ္ဂိုလ်ကိုဝိတ္တန်နေတဲ့အနတ်ကိုပေးရင်းနဲ့အကျိုးမဆောင်သွားဘူးလားအကျိုးဆောင်သွားတယ်အဲကြောင့်မို့ နေဝင်ကြီးချိန်လို့ခေါ်နေတဲ့ဘဝတစ်ခုအဆုံးသတ်သွားမယ်ပြတ်သွားမယ်ပြိုလဲသွားမယ်ချိန်ဆိုတာရောက်လာမှဖြစ်တယ်တက်မဲ့ဖြစ်တဲ့တပင်ကြီးက
အလဲမပြုံမခြင်းကိုလဲနေတဲ့ပုဂ္ဂိုလ်ဦးတော်လဲအဟိပေးပြီးတော့အိမြခြင်းဆိုတဲ့ကောင်းကျိုးချမ်းသာကိုပြည့်စုံသွားတယ်လို့ပဲ။နန္တတုံးကမကျွမ်းသွားစေမလောင်ကျွမ်းမဆွေးမိသွားသည်ချုပ်မြင်နေတဲ့ပုဂ္ဂိုလ်ဝိတ္တိနဲ့အနန္တီကိုပေးပြီးတော့အကျိုးဆောင်သွားတယ်လို့ပဲ။လွတ်တတ်မဲ့ဒီကတော်တော်မှတကျိုးဆောင်ခြင်းဆိုတဲ့အမှုကိုမပြတ်တုံးငင်လေးမှာ ပြူသားကြသေးတယ်အတိညာရှိတဲ့တက်ရှိလူသားတွေလို့ခေါ်နေတဲ့ကုသင်းတို့တွေအနေနဲ့ငံကြီးတို့ဖြစ်အနေနဲ့နေဝင်ရေးချင်းဆိုတဲ့နေဝင်ရှိတာအချင်းဘဝတစ်ခုမပြတ်သုံးသွားခင်ကလေးမှာလောကကြီးရဲ့ကောင်းကျိုးကိုတိပင်းကြီးကမပြိုလဲမခြင်းအရေးပေးပြီးတော့လောကကောင်းကျိုးကိုရည်ဆောင်သွားတယ်လို့ပဲ ရည်ဆောင်သွားဖို့တော့မလိုဘူးလားလူတွေမပြတ်သုံးသားသည့်မပြတ်သုံးသေးတဲ့အချင်းမပြတ်သုံးခင်အထိလောကရဲ့ကောင်းကျိုးကိုရည်ဆောင်သွားခြင်းကိုစေပါသောပုံညကိရာဝတ္ထုတွေကိုပြုစုပြုထောင်နေတဲ့ပုဂ္ဂိုလ်တွေလို့ပြောနိုင်တယ်ဒါကြောင့်ဒီနေ့မိမိတို့ဝေဖန်ခြင်းဆိုတဲ့တရားနဲ့အတူရောက်ရှိရရှိလာတဲ့လူ့ဘဝပန်းဦးရင်ကြီးတဲ့မှာ မမေမလျော်ခြင်းအပမာဒလက်ကင်ထားပြီးတော့ဒါနသီလဘာဝနာဆိုတဲ့ကောင်းမှုကုသိုလ်တွေကိုပြုစုနေချခြင်းဟာလူနာနိဗ္ဗာန်သုံးတန်သောချမ်းသာဒုက္ခကိုလက်ဝဲပိုင်းပိုင်းရရှိဖို့ရန်အတွက်ပြုစုပြုချုကုကားထုတ်နေကြခြင်းပဲဖြစ်တယ်လို့လူဒါနသီလဘာဝနာစတဲ့ကုသိုလ်ကောင်းမှုအဖို့စုတွေကိုပြုစုနေချခြင်းဟာပညာရှိလို့ခေါ်နိုင်တဲ့ပုဂ္ဂိုလ်တွေပြုနေကြတဲ့အမှုတွေဖြစ်တဲ့အတွက် ဒီနေ့ကုသိုလ်ကောင်းမှုအဖို့စုတွေဝေတဲ့တဲ့ဒီချင်းဆိုတဲ့ဌာကာလဤထဲမှာပြုစုကြိုးကိုအားထုတ်နေကြတဲ့ဒီဒါနသီလဘာဝနာဆိုတဲ့ဘံကုန်ကြီးတွေကိုရှင်များနေကြခြင်းဟာတစားတဲ့တစားတဘွားတဲ့တဘွားမြင့်တဲ့မြင့်ပုံရအတွက်ကြိုးစားနေကြခြင်းပဲလို့ပြောနိုင်ပါတယ်တဘွားတဲ့တဘွားတစားတဲ့တစားမြင့်တဲ့မြင့်အောင်တွန့်ဖို့နိုင်တဲ့ပုဂ္ဂိုလ်တွေ ဖြစ်အောင်လူဘဝပန်းကုန်ယဉ်ကြီးတဲ့ရောက်ရှိလာတဲ့အချိန်ကလေးမှာရာခဲတဲ့ဌာနပန်းကုန်ကြီးတွေဒီလပန်းကုန်ကြီးတွေဘာဝနာပန်းကုန်ကြီးတွေကိုရှင်မြန်းပြီးတော့နေထိုင်နိုင်ကြပါစေလို့ဆန္ဒပြုရင်းနဲ့ဂါထာလေးတွေရွတ်ဆိုရင်တရားသိမ်းကြစို့ယထာပိပုပ္ပါရသိမ္မာကိရာမလာကုနေဘု ေဝံသာတိနာမေသိနာကတ္တပံကုတလံဘဟုတတိတောလိမ္မာတ္တိပညာရှိတိဥပ္ပါရသိမ္မာပသုတိဟုသောပံပုံတေဟံဘူမြသာကုံသောမလာကုလိပံကုံတို့ကိုပြီရာယထာပိတိကုံရာသကဲ့သို့ ေဝိဒုနိုင်ယူဤဥပမာသူသာလျေသာတိနာမွေပါလာတိုင်းတော်သိစေနာသိတတ်သောသဘောရှိသောပုဂ္ဂိုလ်သည်ဘုံမြသာကုံသောကုသလံကောင်းမှုကုသိုလ်ကိုကတ္တပံပြုသင်ပြုထိုင်ပြုအပ်လာပြီးရောဤရေလိုတကဝါဘုံတော်ကြီးတော်မူသောမြတ်စွာဘုရားသည် ဝောသာကရုဏာရှိသာမေတ္တာဖြင့်ဟောကြားတော်မူခဲ့ပါသည်တည်းသာဓုသာဓုသာဓုမာနုတိကာသတ္တတိဒေဝလောကေသယာရတိယာသနိဗ္ဗာနသတ္တတိတ္တမေတိနလပတိ မနုတိကာလူပုံလူနံလူချင်းငါ၌ဖြစ်သောယာသပတိဖြင့်မျိုးမျိုးသောကောင်းကျိုးချမ်းသာပြည့်စုံခြင်းသည်၎င်းဒေဝလောကေနပြေနလောက၌ဖြစ်သောယာရတိသာခြင်းမျိုးမျိုးသောကောင်းကျိုးချမ်းသာမွေလျော်ပွေရာသည်၎င်းယာသနိဗ္ဗာနသပတိ အခြင်းနိဗ္ဗာန်ချမ်းသာသည်၎င်းတပေလုံးသုံးကုံသောလူနာနိဗ္ဗာန်သုံးတန်သောချမ်းသာဒုက္ခကိုဣတိနာထူဒါနသီလဘာဝနာတရားသူတို့ဖြင့်
Lepati lewe paipaya naibabe yiyelo Bhagava bodo chido budo miaswa pyati Vosa runa shita mita apye Hocha ro muke babe vati Abhamara badanda di punya kriya tu pandita Abhamato ubo ache dekanati pandito Tete nami sayo ato yo sato tambrahiko Atabi damyadi ro pandito di pavu satiti Pandita chaucho mienti pinyashiro di Punya kriyatu dana tila sadi susu sevada punya kriya uturu nai Abhamadama mibaleo jingo patanda di chimonja kuhi Abhamadama mibaleo do panito pinyashi do pukudi Te tira mi miyamabhuwa na yo ato sa chincho gulaga Tambrai go tamlombwa nai pshito yo ato sa chincho gulaga Ubo ati na pazu no churu go tekanati yayui Atabi tamya na pazu no churu go yayu jinja Tiro pinyashi go Panito ti panita huye Pao sa ti su ti su thai su ala bero yelo Bhagava bodo chido mudo miaswa pyadi Vosa runa shita mita apye Hoja do muke babe vati Jine mimiro piusu anto choko ante dana kudo Sauti jintam ante tila kudo Pamya ante bhavana kudo Jana ante dhyanaya jint dhavana kudo ne Kaumu kudo no ye phu bhaga go Amya tante vipo Usena ko lai suja Mere biro ni Idam bhunya Ine iyana Yulau yado Kamu kudodi Adava kayavaha Adava tiyarogi Kunyane pando Saunai ni Vatu pshipavedati Mere biro ni Idam bhunya Ine iyana Yulau yado Kamu kudodi Nibbanata Nibbando yaochi Jisayo Jau thao pandi Khotu pshipadhi vedi Mamara viroi Punya bhaga Ine iyanai Yulau yado Kamu kudodi Pobhagago Tabatatana Mihaṁ sāhaṁ Srihaṁ yuhaṁ Dhadamahaṁ duvālagāṁ Kūzāvna Kēzāvna Jāngzāvna Yūzāvna Sādhanārāgu Sāshāvniya Ijāgundo Namyānaka Nāpāṁduvālagā Dhamma-mindhiyā-lagā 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 Bhāgvīmi Bhāgvīmi Nyāpī-vībāyī Nyāpī-vībāyī Dhe-tabhī
Tu tata varu di. Nirviro ni. Sama tatu tamya. Punya bhaga. Kaumu kudu ni. Pupagagu. Levantu. Yashi javati kundati. Yashi javati kundati. Yeah.